ကျွန်တော်တို့ရင်းနေလားလို့အစိုးရအနေနဲ့ကလုတ်ပိုင်ခွင့်လည်းမပေးထားဘူးလုတ်ပိုင်ခွင့်မပေးဘူးအကာအကွယ်လည်းပေးထားဆိုတော့ကာကွယ်လည်းမပေးဘူးအကာအကွယ်မပေးလို့ကူညီကယ်ဆယ်မှုကိုပေးလာဆိုကူညီကယ်ဆယ်မှုလည်းမပေးဘူးဒါပဲလေဒါပဲလေစစ်အစိုးရအာဏာရှင်အစိုးရဆိုတာဒါပဲလေဒါပဲလေမမပူတူရင်နော်ဒါပဲဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့ကတော့နော်မပူတူရဲ့ဗီဒီယိုလေးကိုပြန်ကြည့်ရမှာဖြစ်ပါတယ်နော်မပူတူမပူပူလေးရဲ့နော်ဗီဒီယိုမကြည့်ရကြပြီโอเค let's go ငါဘာမျိုးလို့ရေးအေးအဲ့ဒီအကင်းလို့ဝေးရှင်းကြပါစေရှင်အဲကျွန်မမှာ10တန်းအနေတက်ကူဝေးရတဲ့အထိအတူတူတက်ခဲ့တဲ့အကြောင်းလေးပဲတကယ်ချင်းတယောက်ရှိပါတယ်အခုပဲဖုန်းဆက်လာပါတယ်သူ့အဖေရဲ့ကြည်မှုပေါ့နော်ကြာပဲခံရလို့ပွဲချင်းပြီးအာဥကြီးဥကြီးလစ်သွားပြီတင်နော်ဥကြီးလစ်သွားပြီတင်နော်ဆုံးသွားပြီဆိုပြီးတော့ကျမရှိကိုငူပြီးတော့ဖုန်းဆက်လာပါတယ်တချို့2020တန်းနိုင်ငံအခင်းချင်းမှာအများဆုံးအသက်ခံရတာဒီရဲကျေးမှုတွေဖြစ်တယ်ရဲကျေးမှုတွေဖြစ်တယ်အုတ်ချုပ်ရမှုတွေဖြစ်တယ်တချို့ဆိုယာယီမှုအဆင့်ပဲရှိတာဥကြီးတွေနော်ဥကြီးတွေနော်ဥကြီးတွေဘာမို့ယာယီမှုအဆင့်လေးတွေじゃんသူတို့မှာလုံးပိုင်ခွင့်လည်းနည်းနည်းပဲရှိရဲ့အကျိုးခံစားခွင့်လည်းနည်းနည်းပဲရှိရဲ့ဒါပေမဲ့သူတို့မှာအသက်ခံရဖို့ရာဂိုင်တော့မှာ60ရာဂိုင်တော့ကတေးကြနေတယ်သူတို့ဘဝတွေဘာကွယ်ကွယ်မှမရှိဘူးဥပဒေကကွယ်လည်းမရှိသူတို့မှာလုံးပိုင်ခွင့်လည်းမရှိနောက်အဲ့လိုမရှိတော့ဘာဖြစ်လို့သူတို့လုတ်ချင်တာလည်းမသိဘူးတို့သူတို့လည်းအယောအရင်တည်းကြီးချင်းလို့ဖြစ်မှာပါနော်တက်ကနေပြီးဆလိုက်ရဒီနေ့ဒီချိန်ကြီးဆိုလို့ကျွန်တော်တို့တွားခဲ့ရတဲ့နာရီတွေကူခဲ့ရတဲ့ရက်တွေကြံခဲ့တဲ့မိသားစုဝင်တွေရဲ့ဝမ်းမဲ့ပူဆွေးမှုတွေနှစ်သိပ်ပေးခဲ့ရတယ်မနေ့တော့ကျွန်တော်တို့မျိုးလုံးနေနဲ့เนาะတချို့လူဆိုတို့ရိုင်ထဲမှာလဲနေတာဘသူမှတော့လာပြီးတော့ဟောတနက်ပြစ်တဲ့ဟေ့ဆိုပြီးတော့ကိုယ်တော့ထွက်ပြေးကြတာဘသူမှတော့လာပြီးတော့မကူကြဘူးကျွန်တော်တို့ချစ်ခင်ရတဲ့လူတွေရဲ့เนาะအသက်မဲ့ပြီးတို့ရိုင်ထဲမှာလဲနေတဲ့ခံတာကိုအလောင်းလူကျွန်တော်တို့လည်းနဲ့ကျွန်တော်တို့ကိုယ်တိုင်တည်ခဲ့ရတာအဲငူတန်ကြီးနဲ့เนาะငူတန်ကြီးနဲ့ငူတန်ကြီးနဲ့เนาะကျမတို့ရင်းနေလားလို့အစိုးရအနေနဲ့ကလုတ်ပိုင်ခွင့်လည်းမပေးထားဘူးလုတ်ပိုင်ခွင့်မပေးဘူးအကာအကွယ်လည်းပေးတာဆိုတော့ကာကွယ်လည်းမပေးဘူးအကာအကွယ်မပေးလို့ကူညီကယ်ဆယ်မှုကိုပေးလာဆိုကူညီကယ်ဆယ်မှုလည်းမပေးဘူးဒါပဲလေဒါပဲလေစစ်အစိုးရအာဏာရှင်အစိုးရဆိုတာဒါပဲလေဒါပဲလေမမပူတူရင်နော်ဒါပဲဒါပဲသူတို့ကသူတို့ရဲ့သူတို့ရဲ့စီးပွားရေးပဲကြည့်တယ်သူတို့ရဲ့မိသားစုပဲကြည့်တယ်သူတို့ချမ်းသာဖို့ပဲကြည့်တယ်သူတို့ငါတို့ပြည်သူလူထုကိုသူတို့ဘယ်တော့မှမကြည့်ဘူးဟာသာအဲ့ဒါကတော့နော်အာနာစင်နေပဲအာနာစင်နေပဲနော်အဲ့ဒါကအာနာစင်နေပဲကျမတို့မြန်မာနိုင်ငံအင်္ဂလိပ်ကကျူပြူခဲ့တယ်အင်္ဂလိပ်ကရက်ကွက်ဟိုရက်ကျေးမှုတွေပေါ့လက်ရှိဆိုတော့ရွာလူကြီးတွေပေါ့ရွာလူကြီးတွေကိုတနက်ပေးပြီးအုပ်ချုပ်ထားတာရွာလူကြီးတွေကို6လုံးမျိုးတနက်ပေးထားတယ်လောက်ပိုင်းဝယ်ပေးထားတယ်အဲ့ဒီโอเคโอเคသူအဲ့ဒါပြောတာလေနော်ဟိုဟာဘာလဲတကြီးလားတကြီးလားနော်အဲ့တနတ်နဲ့နော်စကားတွေမကြီးလားဗျနော်အဲ့ပေါ်ကားတွေမှာတကြီးဆိုတော့ဟောတနတ်ကြီးနဲ့နော်အဲ့ဒါသူပြောတဲ့အင်္ဂလိပ် kid ဖြစ်မှာဗျနော်တကြီးသားဆိုတော့ဟာပိုးဆိုးမရိုက်လိုက်တာနော်အဲ့ဒါကိုတတိယလို့နော်ဒီလိုမျိုးသူ့ရဲ့ပါဝါရှယ်ယာခြင်းတွေကသူကလုံးပိုင်ခွင့်အာဏာအပြစ်ပေးပြီးသူအုပ်ချုပ်ခိုင်းတာအင်းအင်းအင်းအဲ့ဒီလိုနဲ့ပဲကျမတို့မြန်မာနိုင်ငံကိုနှစ်တရာတော့ကျုံ့ပြုသွားတယ်အင်းထိုင်ရောက်ငင်းငင်းနေဒါပေမဲ့လက်ရှိအစိုးရအနေနဲ့ကတနက်ကင်ဆာခွင့်ဥပဒေလက်နက်ကင်ဆာခွင့်ဥပဒေကိုထုတ်ပေးထားတယ်ဒါပေမဲ့သူ့ရဲ့လောက်ကလူတွေအတွက်ကိုဘာဆိုဘာမှဖြေရှုံးမပေးထားဘူးအင်းကာကွယ်လည်းမပေးထားဘူးဒါဆိုရင်ကျွန်တော်နည်းနည်းလေးမေးချင်တယ်နော်ဘာဖြစ်လို့ခင်ဗျားတို့ထောက်ခံတာလဲနော်ဘာဖြစ်လို့ခင်ဗျားတို့အဲ့အပကိုထောက်ခံတာလဲနော်ကျွန်တော်လည်းသိချင်တယ်တကယ်မသိလို့မေးတာပါနော်နော်တချို့ကလည်းပဲဒီရဲကျေးမှုလေးတွေကိုပဲယာယီမှုလေးတွေစိန်မှုလေးတွေကိုပဲလိုက်ပြီးတော့ဟောကလပ်ပန်နေထိုးနေကြတာရှိတယ်ဒီလူကတော့ချဲတိုင်းနဲ့ပေါင်းတာလို့ဒီလူကတော့ဘောလုံးတိုင်းနဲ့ပေါင်းတာလို့သူတို့မှရပိုင်ခွင့်သူတို့ရဲ့လုပိုင်ခွင့်အတိုင်းအတာပေါင်းလေးကအင်တန်မှကျင်းတယ်ဒီထက်မကသိန်းကိုရားနဲ့ဆဲနဲ့ထောင်းနဲ့ချီးပြီးမတတားရေးတာတွေကိုစားပြီးတော့လူရုပ်တောင်မပေါက်တော့နဲ့မတတားရေးတာစားနေတဲ့ဟာတွေကြတော့မမြင်ကြဘူးညံ့မမြင်ကြဘူးအဲ့လောက်တွေးပြီးတော့နော်အသက်ခံရတဲ့လူတွေအများကြီးပဲသူတို့ကနာမည်ကြီးတဲ့ပုံကိုယ်တွေလည်းမဟုတ်ပတ်စံချမ်းသာတွေလည်းမဟုတ်ဘူးရာလူကြီးအတိုင်းဝိုင်းမှုတော့ဘသူမှဖုတ်လေတဲ့ကပိရှိရတာမထင်ကြဘူးသူတို့ကသူတို့အန်ဒရယ်ကြီးလို့လေနော်သူတို့ကတလန်နေခင်ဗျားအပကိုတတင်းပေးလို့နော်တစ္ဆာဖောက်လို့နော်နော်ဘယ်သူမှလည်းနော်ကိုယ်နိုင်ငံသားအချင်းချင်းပဲဘယ်သူမှလည်းတီးတော့မတီးစေချင်ဘူးအဲ့ဒါကမလုံမဖြစ်လို့သူတို့လုတာနဲ့တူတယ်နော်
ပြီးခဲ့တဲ့နှစ်ကတော့2020 2022ပြီးခဲ့တဲ့နှစ်ကတော့အမေအစိုးရကလူကြားကောင်းအောင်လူမြင်ကောင်းအောင်ရဲတလားဘွဲလေးတွေပြီးသေးတယ်အဲ့ဒါသတင်းစာထဲမှာတစည်းပါလာလိုက်တယ်ရဲကြီးမှုလေးတွေပါတယ်ဟိုစဲမှုလေးတွေပါတယ်ရဲမှုတွေပါတယ်အဲ့ဒီမှာပြည်အရေးဝင်တဲ့တချို့ပါတယ်အသက်ခံရတဲ့လူတို့ရဲပလားဘွဲလေးနိုင်ငံတော်အစိုးရကလည်းချီးမြှင့်ပါသေးဆိုတော့ဘာပဲပြောကြံခဲ့တဲ့မိသားစုဖိုးကလည်းဖြေတာသေးတာပေါ့နော်โอเคโอเคအဲ့လိုရဲပလားဘွဲလေးတွေပြီးသေးတယ်အခုကျတော့ဘသူမှဘာမှမေးတယ်လည်းမကြားသလိုဘာမှထောက်ပံ့တာလည်းမကြားဘူးခုတော့ဘာမှရှိတော့မနော်ကျွန်တော်တင်တယ်ခင်ဗျားတော့ပပတောင်မှာအနိုင်နိုင်နော်သူအနိုင်နိုင်သူကဟန်ဆောင်ပြမကျွန်တော်မနေ့ရတော့ဗီဒီယိုဖိုင်တဖိုင်ကြည့်တယ်သူကနော်ဘယ်ပွဲမှာလဲကျွန်တော်မမှတ်မိဘူးပြုံးပြုံးပဲနော်သူကပြုံးပြုံးပဲဒါပေမဲ့ကျွန်တော်ထင်တယ်သူပြုံးပေမဲ့သူ့ရဲ့ရင်ထဲမှာတော့စောရင်စစ်ရှိမနော်သူကပြုံးပြုံးလေးပဲတက်တယ်လားဆုံးရှုံးပြီဘဝတွေဒါဆုံးရှုံးသွားတယ်ကြံခဲ့တဲ့မိသားစုတွေနိုင်ရေးကူညီတဲ့စံတိတ်စီတပုံတော်မှာလာဖို့မရဘူးဒီလိုပဲနိုင်ငံရေးပါတီတွေနဲ့ကလည်းမိမိရဲ့ပါတီဝင်တွေကိုနော်အသက်ကိုအကောင်အထည်မပေးနိုင်တော့ကျွန်တော်တို့ပြည့်မပြောလို့အစိုးရကမကောက်ပေးနိုင်တာပါတီကဘူးမမကောက်ပေးနိုင်နားလေသို့တော့နော်တော့အသက်တွေဆုံးရှုံးသွားတဲ့လူတွေလေအသက်တွေဆုံးရှုံးသွားတာခင်ဗျားတို့ဘာမှကူညီမှုလည်းမပေးကြဘူးဘာမှထောက်ပံ့မှုလည်းမပေးကြဘူးတချို့ကြတော့လည်းပဲကံကောင်းထောက်မှဆိုရင်အသက်တော်မသေးဘူးဒါပေမဲ့ဘဝသေးသွားတယ်တချို့တွေအသက်တော်မသေးဘူးကုစရာစိတ်ကုစရာပတ်စံမရှိဘဝတေတေတွားတဲ့အထဲမှာနော်အဲခင်ဗျားတို့ပေါ်မတွေလည်းပါတယ်နော်ခင်ဗျားတို့ကအဲတမိုင်းတစ်ဆောက်မှာခင်ဗျားတို့ဘဝတေမဲ့လူတွေပဲလူကတော့မတေသေးဘူးပေါ့ဒါပေမဲ့ခင်ဗျားတို့ကတေနေပြီပဲဘာဖြစ်လို့လဲမတရားတဲ့လူကိုခင်ဗျားတို့ထောက်ခံလို့ပဲနော်မတရားတဲ့လူကိုထောက်ခံလို့ပဲအခုဘာမှမပြောတဲ့ပြည်သူတွေတောင်းကိုတိတယ်နော်အာနာရှင်စနစ်စစ်အာနာရှင်ကသူလုတာမတရားဘူးဆိုတာအားလုံးကတိတယ်ခင်ဗျားတို့လည်းတိတာပဲနော်အခုလောခင်ဗျားတို့စကားပြောတာခင်ဗျားတို့လည်းတိတယ်ဒါပေမဲ့အနေအစားချောင်ဖို့အယောအရင်လေးကြိုက်ဖို့နော်ခင်ဗျားတို့ကစက်ပေါ်မလာကတော့အန်အောဆရာပဲနော်ညီမနော်အန်အောဆရာပဲစေးကူစရာပတ်စံမရှိနော်စစ်တပ်ကိုထောက်ခံလို့နော်စစ်တပ်ကိုထောက်ခံလို့ဒလန်စိုးကြီးအသက်ခံရတယ်ဒီလူတွေရဲ့အသက်ကံကောင်းလို့အသက်မသေးပေမဲ့ဆေးကုစရာပတ်စံမရှိဘူးစစ်စေးရုံမှာသွားပြီးလွယ်လေးလို့ကိုကုလို့ရတယ်လို့ခင်ဗျားတို့မထင်နဲ့မထင်ဘူးမထင်ဘူးငါတို့အဲ့အာနာစင်စနစ်နော်အပရိဥချုပ်တဲ့တိုင်းပြည်မှာဘယ်နေရာမှာအလကားမရဘူးဒီမှာဆိုရင်ကျွန်တော်တို့နော်ကျွန်တော်တို့ပြည်သူတွေမဟုတ်ဘူးကျွန်တော်တို့နိုင်ငံခြားတွေနိုင်ငံခြားတာတောင်မှနော်စီအလကာကိုခွင့်ရတယ်ဘာဖြစ်လို့လဲဒီမိုကရေစီနိုင်ငံဖြစ်လို့ပဲကျွန်တော်တို့အလုတ်လုတ်တယ်အခွင့်ပေးတယ်အခွင့်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့စီကူရင်အလကာကိုလို့ရတယ်အဲ့ဒါကတန်းတူညီတူအခွင့်အရေးကျွန်တော်တို့ပြောပြောနေတဲ့ဒီမိုကရေစီပဲနော်ကျွန်တော်တို့ကနိုင်ငံခြားတာတွေဒီမှာဘာမှနော်ဘာမှမဟုတ်ဘူးနိုင်ငံသားလည်းမဟုတ်ဘူးတခြားနိုင်ငံသားတွေဒါပေမဲ့ကျွန်တော်ကအလုတ်လုတ်တယ်အခွန်ဆောင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဖြားနာရင်စီအလကားကုလို့ရတယ်အဲ့ဒါနော်အဲ့ဒါမျိုးနိုင်ငံမြန်မာနိုင်ငံကိုအဲ့လိုမျိုးနိုင်ငံဖြစ်စေခြင်းတာကျွန်တော်တို့ရဲ့စေတနာပါနော်ညီမနော်စေဖို့ကပတ်စံမရှိဘူးဒီလိုလုံးပိုင်ငွေလေးအနေငယ်လေးရပိုင်ငွေလေးအနေငယ်လို့တို့တွေတက်မှတ်လို့ရဲကျဲမှုတွေလုပ်နေကြတာမဟုတ်ဘူးအန်တီအေတီကြားတဲ့ကရဲကျဲမှုတွေလုပ်နေကြတာမဟုတ်ဘူးအများစုရဲ့ခံစားချက်ကိုကျွန်မတို့နားလဲဘာကြောင့်လဲတချို့ဟာလေအမခင်မှာထမိန်ချုံကြီးအဘခင်မှာဘောမားတဲ့တာကူးတွေရှိတယ်ဘသူတဲတဲငတေးမရင်ပြီးရောဆိုပြီးတဘိုးတဲ့တည့်ရဲ့နွားတွေရရှိတယ်အဲ့လိုမျိုးဆိုတော့သူတို့ကအမခင်တော့လည်းရဲကျဲမှုအဘခင်ရောက်တော့လည်းသူတို့ကရဲကျဲမှုလုပ်ချင်ကြတယ်အဲဟော်ရိုင်းတီးရိုင်းပါတော့သူတို့ကရတတော်ယူမဲ့လူကြီးပေါ့နော်ရှိမှာပဲရှိမှာပဲအမခင်တော့လည်းဒီကောင်လေးရဲ့မျက်နှာကိုကြည့်ရတယ်အဘခင်ရောက်လည်းဒီကောင်လေးမျက်နှာကိုမကြည့်နိုင်တော့အော်ငါတို့ပဲလုံမယ်ကွာဆိုပြီးတော့အဲ့ဒီထမင်းချုံနေရဲ့အဲ့ဒီလိုမျိုးတော့ပုတ်တင်ညိုနေလို့အယောင်ပြောင်းတတ်တဲ့ကောင်လေးရဲ့အောက်လက်အောက်မှာမနေကျင်ကြလို့အန်ရီရီဂျားရဲကနေအသက်ခံရတဲ့ဂျားရဲကနေအကာအကွယ်မဲ့နေတဲ့ဂျားရဲကနေရဲချင်းမှုလေးဖြစ်တောင်းဝင်ယူကြတယ်။ရာရင်မှုလေးဖြစ်တောင်းဝင်ယူပြီးလောက်ဆောင်ကြတယ်။ကျွန်တော်ထင်တာတို့ကအဲ့လိုသဘောထားနဲ့လုတာမဟုတ်ဘူး။တို့ကအခွင့်အရေးရအောင်လုတာပဲ။နော်ညီမမတိလို့ဖြစ်မှာပေါ့နော်။မတိလို့လည်းဖြစ်နိုင်တယ်။ကျွန်တော်တို့ကတော့တည်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရွာရီဖက်မှာတော့จัดพอดเอจัดพอดปาร์ตี้เนาะจัดพอดปาร์ตี้วันนี้ก็ซอกจัวซอกจัวเนี่ยเนาะตรุก็เนาะอาทิตย์ก็ตรุเนี่ยอานาอยู่ไปมาเนา
ကျွန်တော်တို့စကားတွေမှာជីជីအများရန်ជីနေတဲ့ပုံစံပဲနော်အဲအင်္ဂလိပ် kid ဂျပန် kid တို့မှာသူတို့လုပ်တယ်လို့ပဲမင်းတို့ငါစကားကိုနားမလဲနားမထောင်ရင်တော့အထက်ကိုတိုင်မယ်အဲ့ပုံစံအတိုင်းပဲယူရမှာလုပ်တာနော်အခုတောင်မှနော်သူတို့ကအဲ့ချတ်ဖတ်ကန်ပြားကိုင်းပြမစော့ကျွာစော့ကျွာတွားနေတာနော်နော်အခုတိရှိတယ်သူတို့ကလုပ်ပိုင်ခွန်နေစီးပွားရေးသူတို့အုတ်ချုပ်ချင်းလုံလုတာပါသူတို့အဲ့ဒါမျိုးမက်မောလုံလုတာပါနော်အဲ့ဒါမျိုးမက်မောလုံလုတာပါသူတို့မှလုတ်ပိုင်ခွင့်ရှိတယ်ရွာမှာလုတ်လို့မရရင်သူတို့မြို့တက်ပြင်မှာသူတို့အပကိုတွားခေါ်မယ်ဟောအင်္ဂလိပ် kid ကနော်အင်္ဂလိပ်စကားကြီးကျွန်တော်တို့စကားဟောင်းကြီးကြီးတဲ့ပုံစံအတိုင်းပဲသူတို့လုတ်တယ်သူတို့အဲ့ဒါကိုမက်မောတာပါညီမစေတနာနဲ့လုတ်တာတော့မဟုတ်ပါဘူးကျွန်တော်အတိအဆုံးပါနော်ခင်ဗျားမြို့ကြီးပြအကြီးမှနေရဆိုတော့တိချင်းမှလည်းတိမှာကျွန်တော်ကတော့မြို့အသေးသေးလေးမှနေရဆိုတော့တိတယ်တိတယ်နော်ကျွန်တော်တိတယ်နော်ဒါပေမဲ့တို့တွေဘွားတွေကတနာမကောင်းတယ်ဘသူမှလည်းဘာမှလည်းအသေးမှမပြူကြဘူးတိဝါတယ်လူတက်လည်းဆိုးရနေတယ်ဘာမှလည်းထောက်ပံ့မပေးဘူးလာရေးကူညီငွေလေးတောင်မလာဘူးဒါပဲရမယ်မသေးလို့ကြံခဲ့တဲ့အသက်မသေးလို့နော်ကြံခဲ့တဲ့လူကြတော့စိတ်ကူးတာစိတ်ထောက်ပံ့မေးလာဆိုတော့မထောက်ပံ့ပေဘူးလူကြအဲ့အဲ့အဲ့ဒါကိုပြောတာဟိုတနေ့ကကျွန်တော်တင်းတင်းပေးတယ်နော်ဟိုစစ်သားတယောက်ဟာသူကစုပ်ပြတ်တတ်နေတယ်နော်တကူလုံးပဲနော်လက်တရားဟာချီချီတယ်သူကဆေးဖူးမလောက်ဘူးတယ်နော်ဆေးဖူးမလောက်ဘူးဆိုပေမဲ့ online ပေါ်မှာအလှူခံတာနော်အဲ့ဒါကိုအပကနော်ဘာထောက်ပတ်ကြေးမှလည်းမပေးနိုင်ဘူးအဲ့လိုဘာမှမပေးနိုင်တဲ့အဖအကောနော်သူကကျမရဲ့ပြန်ကောင်းရင်စစ်ပြန်တိုင်းမယ်လေဟာသူတို့ရဲ့ဦးနှောက်ကတော့နော်သူတို့ရဲ့ဦးနှောက်ကတော့ချီတော်မှဦးနှောက်ထဲမှာရှိတာနဲ့မတူဘူးနော်ကောင်းတာပဲပရမတ်တနှစ်တာပဲရဲပလောက်ဘွက်တွေပြေးတယ်နော်စာပေပညာရှင်တွေသူပွေးတယ်ခိုင်းသိကြည့်လို့ဆိုလို့ရှိရင်လူမှုထူးချုပ်စုတွေရကြတယ်ဟင်းဒီလိုမျိုးရေးပေါ်စီတွေခင်ဗျားတို့ဗျာကိုချင်းစာကြည့်ကြစမ်းပါရေးပေါ်စီတွေတော့ကျွန်တော်ပထူလေခိုင်နင်းโอเคโอเคသားပါတော့ရေတွင်းနဲ့အဖားရေပင်းကိုပဲကျဲတယ်ထင်မနေပါနဲ့ဒါပဲလေအာတချို့ရေဒီရေတွင်းမှုတွေကဘယ်လိုဖြစ်လို့ညာလို့ဖြစ်လို့ဆိုပြီးအပြစ်မြင်ကြတယ်သူတို့တွေအသက်ကိုရင်းနေရအောင်နားလည်ဘူးလို့လေဒီတော့မကပဲနဲ့အထက်မှာလေအထက်မှာသိန်းကိုရာထောင်ချီပြီးစားနေတဲ့ဖဲသေးတွေအများကြီးရှိတယ်အဲသူရဲ့အများကြီးရှိတယ်အဲလူဆိုတာကိုချင်းစာတရားရှိဖို့လိုအပ်တယ်အဲ့ဒီလိုမျိုးအစိုးရကမိမိကိုထောက်ခံတဲ့လူတွေကိုကုညီလည်းမပေးဘူးကာကွယ်လည်းမပေးဘူးဆိုလို့ရှိရင်ကြာလာရင်တော့ဘသူမှသူ့ဘက်ကရက်တည်ပေးမှာမဟုတ်ဘူးမရှိတော့ဘူးဒီမရှိတော့ဘူးလေခင်ဗျားတော်ပဲကြာတော့တယ်နော်မရှိတော့ဘူးအခုခဏခဏမြင်နေရတဲ့အဲဒီစစ်တပ်ထောက်ခံတဲ့လူတွေတောင်မှနော်သူတို့9000ရလို့လာထောက်ခံတာအင်တာဗျူးမှာကျွန်တော်ခဏခဏနားထောင်နေသူတို့သွားချင်းလို့သွားတာမဟုတ်ဘူးဖိုက်ဆန်လေးရဖို့နော်တနတ်စာလေးရဖို့သူတို့လာထောက်ခံတာနော်အဲ့မှာအမခံထောက်ခံတဲ့လူလက်ရှင့်ရှင့်မှာပါရှိရှိမှာပါဘသူမှသူ့ကိုလည်းရက်တည်ပေးမှာမဟုတ်ဘူးဘသူမှလည်းသူ့ကိုထောက်ခံနေမှာမဟုတ်တော့ဘူးအပကကြတယ်လေ Okay okay ဒီနေ့ကတော့ဒီလောက်ပါပဲ Next video မှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်